ရှင်နေမြေနယ်စီများအတွက်လုံးဝအမျက်ရရှိနိုင်တဲ့အချို့ point တွေတခုတောင်ကလာပါမြို့နယ်ဟာဆိုရင်ရန်ကုန်မြို့ရဲ့အချက်ချာကြတဲ့မြို့နယ်တစ်ခုဖြစ်ပြီးတော့အင်ချမ်းမြေဈေးကွက်အနေထားရဆိုရင်လည်းအများအားဈေးတက်နေတဲ့မြို့နယ်တစ်ခုဆိုလည်းမမားပါဘူးလူကြီးမြို့အနေနဲ့ဒီလိုမျိုးနေရာကောင်းမြို့နယ်ကောင်းတစ်ခုက facility အပြည့်စုံပါဝင်တဲ့ကွန်ဒိုတစ်ခုမှာရင်းနှီးမြှုပ်နှံခွင့်ရမယ်ဆိုရင်တေချာပေါက်အမျက်ရနိုင်တဲ့ရင်းနှီးမြှုပ်နှံမှုပဲဖြစ်ပါပါCity Gate ကွန်ဒိုဆိုရင်တောင်ကလာပါမြို့နယ်တခင်ဘူးလိုက်လမ်းပေါ်ကနာမည်ကြီး Golden Empire Hotel အနီးမှာတည်ရှိမှာဖြစ်ပြီးတော့တောင်ကလာရဲ့အချက်အခြာကြဆုံး Main Line တစ်ခုဖြစ်တဲ့မြစ်တာလမ်းအနီးမှာတည်ရှိနေတာဖြစ်လို့ကျောင်းနီဈေးနီဆေးရုံနီ Location အလွန်ကောင်းပါပါတယ်ဈေးနှုန်းအနေနဲ့ဆိုရင်လည်း 3,000 ကနေ 3,000 ဝန်းကျင်ပဲရှိပြီးတော့ square feet ရဆိုရင်940 square feet ကနေပြီးတော့ 1,106 square feet အထိကိုအခန်းအမျိုးအစားလိုက်ရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်အထူး promotion အနေနဲ့ပထမဆုံးဝယ်ယူသူ5ဦးကို7,300 DT discount ပေးသွားမှာဖြစ်ပါတယ်။ New Home LG ကနေဦးစီးခြင်းပါမဲ့ Sixscape Condo အရောင်းပြပွဲကိုတော့ဇူလိုင်လ28/28မနက်09:00နဲ့ညနေ5:00အထိကျင်းပပေးသွားမှာပါ။ပြပွဲနေရာဆိုရင်အမှတ်38စာပေါ်မှာလမ်း3ရပ်ကွက်တောင်းဆလာပါမြို့နယ်မှာပဲဖြစ်ပါတယ်။